ไอ้ไหวไหวเลยปินไหนน้ำจ่อยหมู่เยมาว่าอยู่สุขผู้เพิ่นมาเลยเววิกาฉิตินเนกวยตันไหลปินยาเรญาตะตะนาวุตะเลตองมันมาเลยกวยติวาสามุขะเดอจองกันป้องยันมาเลย มานะเก๋เด้ฮ่าๆดีจังไล่ตาရှင်ดิแม้ရှင်ยาลูโซราชื่อติ่นชื่อไดแก่มานะမျိုးတော့ชื่ออ่ะมาပဲဟုတ်ပါတယ်လေဟုတ်ပါတယ်ဒါပေမဲ့လူတယောက်มาမရှိတဲ့ねအလွဲမာနာစင်ငန်းတတ်နေရင်တော့ဘာလွဲမာနာဟုတ်တယ်လေဘာလွဲမာနာလဲရှင်ကျမကလှတယ်ခုံရှိတယ်ငွေရှိတယ်ဒါကြောင့်မာနာကြီးတယ်အဲ့ဒါမှဖြစ်တယ်လဲရှင် ဘာမှလဲမသိတယ်။အော်မာနာကဲအမိရဲ့သမုတ်ပြင်းတဲ့ခဏတက်တဲ့ရေပွက်ကိုသူခင်တွဲတနာကုန်မျက်လုံးဖုံးွယ်ဟိုဘုံတစ်လုံးသုံးွယ်မြစ်တာပလဲနေလွဲပြစ်တော့မာလာတထားရဲ့ပြောစမ်းပါဦး။ဦးချစ်ချင်းမြတ်တာဆိုတာ เนี่ยเป็ดตะโลพอพี่เป็ดแต่บ่อดาละงีขันษาสันษายาดาก็เซ็งชวยงวยพี่รอคงตะนะติ่แหลปิวาตาจี้เนี่ยติ่แหลดิโลเว้ล่ะตันเตยาเว้อเอ้ยบ่ามามะเมะตะบาวาเว้ ချစ်မိသူမဲချစ်သူအပါကွာမသွားနိုင်ဘူးကွယ်မလာရောဦးရန်ွယ်ရေယူရတိတ်ရင်ရင်နဲ့တကယ်ကိုလိပ်ပြတဆိတ်စားလေးမိမိခါမြားနာပါရစေကွယ် ဟမ်းဘာကြောင့်များလှမ်းနေရတာတော့ရှင်ကိုနဲ့တင့်ရွေးပြီးသိအေးလက်အေးနေပါတော့လားရှင်အေးလေးမြစ်တာဆိုတဲ့တရားဟာအသေးနှုံးကဖြစ်လာတော့လေခက်တယ်ကွယ်ခက်တယ်ချစ်တယ်အသက်ရဲ့ချစ်မိပြီဆိုတော့ခက်တယ်ကိုဘယ်လိုမှပြုံးမလို့ချစ်မယ်ကွယ်ခင်တို့ရွာတာရဲ့ကြီး ပြန်နိုင်တယ်အမြဲကွယ်တဝဲလဲဆွဲတယ်ဆွဲတယ်ချစ်တယ်အသက်ရဲ့ချစ်မိပြီဆိုတော့ခက်တယ်ကိုဘယ်လိုမှပြုံးမလို့ချင်မယ်ကွယ်ခင်တို့ရွာတာရဲ့ကြီးကိုလီတော့မပြန်နိုင်တယ်အမြဲကွယ်တဝဲလဲ အသက်မှာကအသေးသာများနဲ့စီချဲမနာရဲလာနွေရွှေနာစင်ပြီဆိုပေးမယ်ကွယ်။အော်တဲ့လက်ခက်တယ်ဒီပဲကိုညမာတော့ရှင်ညမာတော့တရားသားနဲ့မာနာကင်းနည်းနည်းမှဆက်လို့မရပါဘူးရှင်မရပါဘူး။ပြောတော့ပါဦးချစ်မင်းဘဝမင်းလားမင်းတနာတွေမြေရန်ရက်တည်နေပါစေလို့ဆုတောင်းပါတော့။ဟောဒါပေမဲ့
ดิมาโกวะอย่าง้าโหติกกะกะบิไล่แม่เนี่ยอยู่ฤติกูไล่แม่เลยโหติติยาชิดะสุดามาบอกไม่ชินเนาะไล่หนีมาเว้ยเฮ้ยแค่ดอราบาเลยตั้วบาชิตั้วบาสุนี่
ကျေတယ်လို့ပြောရင်သွားမှာပေါ့ပြောလေခက်တာကဲကဲမောင်ကိုချစ်ပါတယ်ရှင်ချစ်ပါပြီလေနော်ဟဲ့ဒါမငါကွာမာနတခင်ချစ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 ်ပါတယ်ကွယ်မုံမမြင်လေမမြင်ရွှေဘဝင်နှလုံးရွှင်ပြုံးမှာအလုပ်ကွယ်မုံမမြင်လေမမြင်ရွှေဘဝင်နှလုံး ပြုံးမှာအလုပ်ွယ်တေဝရနဲ့မာနာရဲ့ချစ်ပွဲဝင်ဒီတကယ်အပေါင်းသင်းတို့အနာကပဲကြွားပြရင်လေစလျာပါရှင်လေတပါလကဲချစ်စခင်စကျင်နာစမှုကွယ်မျက်စိအောက်ကအပြောက်မခံနိုင်ပါလေဂျာလီသွေးတော့ဝေမဲ့ထင်နေမာနာရဲ့ဒီ ကျောက်ကြည့်သွားနေနဲ့အိုးသိလားမွန်တာလို့ပါတေဝါသားနဲ့မာနာရဲ့တို့ချစ်ပွဲဝင်ဒီတကယ်အပေါင်းသင်းတို့အနာကပဲကြွားပြရင်လေဆလျာပါစင်မဲတပါလကဲချစ်စခင်စကျင်နာစမှုကွယ်မျက်စိအောက်ကအပြောက်မခံနိုင်ပါလေဂျာလီသွေးတော့ဝေးမဲ့ခြင်းနဲ့မာနာရဲ့ပြို
ما
Thank you.
ชาไหนเน่
Let's go.
ยอดตองเงินซ้ําเนี่ยนะเบื้องอยากล่ะ
ناس نبا مدوي نو جوميان ปั่นตะกะลีเนอลั่งอ่ะวีบาเรนโกรู้ตื่นแลแค่ๆลาเรกูฉิตุตะทาบีบามองบัวอวนหันทาเรเลปั่นตะกะลีเนอลั่งอ่ะวีบาเรนโกรู้ตื่นแลแค่ๆลาเร ตื่นจินละบีกวยตื่นซันไม่อยากเลยแต่ฉิตวนรออคากะป้าก็ตะนาหลุเพียงทินมาเด้ซ้อมตะญะจังนิมมพยันดาคาเวไม่อยากตาจอกอาลีโปช่วยยินพวาตื่นส่งญะบาเด้แค่ไล่ตาควยมองก็เลยเต้ยสุติอยู่ไหนน่ะเวกู ตื่นจินซุงลงมาฉิเยตื่นจินซุงลงมาเนาะอืมตื่นรอตื่นจินน่ะบ่กวยจาบิเม่ชิดเด้ชิดเด้ไล่คงยินดงชะตุยญัตนาลีวะคายญัตนาลีวะบาลุเยตะตะตาตะคาซั้นเน่ซุนซาแกมโมโจฉันนี่ชาเด้ โอ้สังวีลายชุ่มเมียๆยอมด้วยมะเชนิมมุ่งนิ่งใหญ่จาวุระวะเนจีเดอฉิเยอะเตยเยอ๋ออฉิเยเบลอเมียมานี่ยะเมเปียวหาเลยกวย จะดูนี่จ้าล่ะป่ะฉิเยเนาะตะเกยเปล่าล่ะเนาะเอ็มมาวาจุยินนี่ยะเมเดชิตูนุพยาสกาทันจุยวาจุยินนี่ยะเมเดชิตูนุพยาสกาทัน ว่าจุยนี่ยะเมลุนุคุ้นชูสุเกตุยเอฉิยะสกะมองนาเวอะเสมเวเลสกะนายีนีมะล่วยเลียลุณีราตุยเอโกเทนโกตุยพี่นี่ละจีกวยชีมีอองเชยเทยวะนีลุตะเด็นจุชินละบาบีตะเกตะเด็นจุชินละบาบีตะเก เกเรเกเรสุมลาอยู่ระบายเยนกูรุนีหลูบาเรเป็ดมโซเนกวยลงเมฉิเตนเนาะมาอืมฉิลีตะแป้ลงมาหมดฉิเมพี่รอมองกาอ๋อฉิมาลายเยอเมยละฉิบามะกวยสึกฉะจังมามองเนาะลีเมียนๆตะดิ้นจุฉิมีกวยอืมบ่ผิดเลยแม่งเยฉิไม่ติดหูล่ะลูกเอ๊ะแกน่าถ่า ว่าจุยนี่ยะเมลุนุคุ้นชูสุเกตุยเอฉิยะสกะมองนาเวอะเสมเวเลสกะนายีนิมะหื้อเลียลุณีราตุยเอโกเทนโกตุยพี่นี่ลาจีกวยชีมีอองเชยเทยวะเลนลุตะเด็นจุชินลาบาบีตะเกตะเด็นจุชินลาบาบีตะเก เกเรสุมลาอยู่ระบายคุณกูนี้หลัวเอเป็ดมะสุเนกวยลงเมเป็ดมะสุเย็บบ่าวหมองเยติสาชิชิกะดีดีๆเนทาบะเซนตะลูเว
ချစ်နိုင်ပါစေလို့ဆုတောင်းရမှာပါ။ဩဘတော်မှမဖွဲပဲအငဲချစ်ပါမယ်အချစ်ရဲ့စိတ်ချစမ်းပါ။ဒါနဲ့ဝါကြုံရင်နေရမယ်လို့ပြောခဲ့တဲ့စကားကိုမှတ်မိပြီလား။မှတ်မိပါတယ်မောင်ကြီး။တကယ်မှတ်မိရနော်။ဩချစ်ကလည်းတကယ်ပါဆို။ဝါကြုံရင်နေရမယ်တဲ့ချစ်ကြီးချစ်သူပြူပြူကကွင်ရှိကြည်လေးကိုပြီးခဲ့ပြန်ပါတယ်ဒီနွဲ့နွဲ့တန်ကျေရဲ့ဒီနွဲ့နွဲ့တန်ကျေရဲ့တောင်ရမြောက်ကြားကုံလုံးကြောင်တအားအော်ခြင်းနဲ့ဝါကျွရင်နီးရပါမယ်ဒီတိကျွရင်နီးရပါတော့မေကြော်တယ်ကြော်တယ်ချစ်သူနဲ့လက်တွဲတတမခွဲဘူးယုံခွဲမိမတင်းကျွတဲ့ခါကြရင်ခရာတူသွားမယ်ပြီးတော့လေကြောင်တူသွားမယ်ရကမမိပါရှိသည်များရှိကျွန်တော်တို့ဇုံွဲကတော်ဝဲရှင်ပါမယ်သူကလာကိုကသွားချင်းချကြကလေးလမ်းမှာကျုံအတိရင်းလဲဆုံရင်ရင်းလဲခုဖြက်သွေးပြန်ဖို့မျိုးလုံးမဆုံတပြက်ကလေးကိုမပေါ်တော့ပြုံးယုံတဖက်ငွေပူကြော့ကြော့ဆုံးပုံအဒုံမှာရှမ်းသာခုဖြစ်ရှာလူခရီးညီကိုဝေးလက်ပွေကလေးပိုင်းဓာမြေပနာကလေးစီခောက်ချီလေးကိုချောင်းအလာပေါင်းစုသူ့မှာကုန်အနုလာရွေစုပြုံးကူကလာကိုကသွားချိန်ကြရတယ်လို့လမ်းမှာကျုံအချစ်ရင်လဲဆုံရင်ညင်းလဲခုံရှက်သွေးပြန်ဖို့မျိုးလုံးအစုံတတက်ကလေးကိုမပေါ်တော့ပြုံးယုံတစ်ဖက်ငေးပူကြော့ကြော့ဆုံးပုံပဒုံမှာရှမ်းသာခုခေရှာလူခရင်ကြီးကိုဝေးလက်ပွေကလေးပိုင်တောင်မြေပနာကလေးစီခောက်ချီလေးကိုဆောင်အလာပေါင်းစုသူ့မှာအကုန်အနုလာရေစုပြုံးเอกูตั้มเลยกูก็มีโดพี่สกาลีรีปี้ไล่ปูยินดีบาเยตะพงประมาณนี้มาลีชินเบยตั้มเลยอ๋อโหยัวไรกะลูกวะโหด้านไอ้อกูอ่ะอ๋ออกูเลยไอ้ลูกตั้มหมดวะฮะดาพี่ตอเวญาติมาพอย่าดาบ่เนาะอลูมงคลมันนะยกดอตะเงชิ้นฤกะนอกเปียงนี่บ่ชินไล่ดากูเยชินมานะกูချာငရဲကိုရဲ့ပြောပြီးမိန်းကလေးနဲ့ကိုလန်းခွဲရဲ့လိုက်ကြပုံဟောမဲမဲကိုတငယ်ချင်းကတဲဆွနေပါလားဟာဟုတ်ကွာမင်းကလည်းတိတ်နောက်တာပဲကွာဘာလဲမင်းကမကြိုက်လို့လားတော်သားမှာကွာမင်းကလည်းကဲဒီမှာတော်တာမတော်တာထားလို့ကိုလိုတီးဝိုင်းနဲ့မင်းကောင်မလေးအတွက်အချင်းတစ်ပုတ်တော့လက်ဆောင်ဆိုးပြပါလားကွာဖြစ်ပါမလားကွာဖြစ်ပါတယ်တငယ်ချင်းကသိပ်ပြစ်တာပေါ့ဟာအာစိတ်ညစ်ပါတော့ကွာမင်းကလည်းမညစ်ပါနဲ့ကွာနားထောင်ကြည့်လို့ပါစူးစမ်းပါကိုလိုကလည်းဖြစ်နေမယ်ကွာဖြစ်ပါဘူးကွာโอ้ตะเงยยินด้วยก้าวมุเนะตะชิ้นตะบုတ်တော့ซูย่าတော့เมมันดะเลยดูบုံเนมาโคอย่างโคเวจี้ดะดูบုံตะเกลละบาเยยงเมปะวะปิววินซาดละหมี่ยวจ้วนละปิววินซาดละဩမရဏီရှုံးလောက်ပါရဲ့တပုံမန္တတိုင်တောင်နာရှိမပြုံးစီစီနေမောင်ကိုကြည့်တယ်မိမချောမိမလာလေးဘသူတမွေးရင်လာဘူးဒီလူမသူနဲ့မဆုံးဘယ်ရှိစက်ကြောင်လဲမြစ်သားသမီးသဝင်လာဘူးတချင်းလေးဆိုကမောင်ပြောတော့ရင်ပီတိဟုန်ရှင်လည်းမျက်လုံးမစုံမနက်တိုင်းတောင်းနာရှိမပြုံးစီစီနဲ့မောင်ကိုကြည့်တယ်မိမချောမလာလေအသွေးတမွေးရင်လာဘူးဒီလူမသူနဲ့မဆုံဘယ်ရှိရစကြောင်လဲမြစ်သားသမီးသဝင်လာဘူးတချင်းလေးဆိုကမောင်ပြောတော့ရင်ပီတိဟုန်ရှင်နဲ့မျက်လုံးအစုံကဲဘယ်နဲ့တငယ်ချင်းပါလဲကွာကောင်မလေးကတော့မင်းကိုသိစိတ်ဝင်စားနေပြီဟိုမင်းကလည်းကွာဟုတ်ကွာပြောတော့တကယ်ပါတငယ်ချင်းဟော
ကိုမကောင်မလေးပြန်တော့မဖြစ်လိုက်ပို့လိုက်လေကွာကွာလေအော်အေးအညီမလေးပြန်တော့မလားဟင်ဟုတ်ကဲ့ကိုညီမပြန်တော့မယ်လေအော်ပြန်လို့ရှိရင်အကုန်နဲ့အတူပြန်မှာလားကိုလိုက်ပို့ရမယ်ညီမလေးဟုတ်ကဲ့ကောင်းပါပြီလူကပြန်တွင်လူရှင်တွဲလူစကားလက်ဆုံးပြောလို့မကုန်လူငယ်သဘာဝမြစ်တာလာကုန်ချစ်တရာမြရင်မာရဲယုံဒီမှာမင်းကလေးကိုတော့လူမျိုးသိချင်နေပြီကွရှင်စဉ်းစားပါဦးကိုရဲ့အချစ်ဆိုတာကုမြင်ကုကြိုက်ကုလိုက်ကုကွဲဆိုတဲ့အဖြစ်မျိုးနဲ့များကြုံမှာဖြစ်ရင်ဘူးမစဉ်းစားရပါဘူးကိုရဲ့စိတ်ချပါစိတ်ချပါကွချီးရင်ကိုမတွေးရဘူးတဲ့ပြောပင်ပြောတော့လေချီးရင်ရှုံးလဲမျက်လုံးများနဲ့ချီးရခရအမသာချီးစကားလေးပြောကြနေဘူးကိုသိပါရဲ့ယုံဒီမှာချီးရင်ချီးရင်ကိုမစဉ်းစားပြစေနဲ့လို့ဆိုမဲ့ချီးရဲ့မျက်လုံးစုံကကိုယ့်ကိုချစ်နေလဲဆိုတာလက်တည်ခံနေပါလေအကူညီမကိုခင်ပြပါအောင်နော်ဖြစ်တယ်လေညီမဟုတ်ရှင်နာမညီမတို့အိမ်လေအခုလိုလိုက်ပို့တာကျေးဇူးတင်ပါတယ်လို့ညီမသွားမယ်နော်အကူရုတ်တရက်သာနှုတ်ဆက်ထွက်ခွာလမ်းခွဲရတာမောင်ရင်တွေခုံကြုံရင်ဆုံရင်တိလာဖွဲ့လို့သူပြရင်ရဲ့ယုံနောက်တစ်ခါအလူဝဲမင်္ဂလာပွဲရှိတဲ့အခိုင်ကျုံမောင်လာတွေ့မယ်အလမဲလေးရဲ့ယုံလဲပင်မြေမှန်မြို့ကိုတက်ခါခောက်ချီလေးကိုဆောင်းရဲလက်ပွေဧကလေးလဲပါတယ်စိတ်မဆိုးနဲ့ကွယ်ပူမေးလိုက်မယ်မောင်ကိုစည်းတယ်ဘယ်ကိုသွားမလဲကွယ်လဲပင်မြေမှန်မြို့ကိုတက်ခါထောက်ချီလေးကိုဆောင်းရဲလက်ပွေဧကလေးလဲပါတယ်စိတ်မဆိုးနဲ့ကွယ်ကျွန်တော်မေးတော့မယ်နော်မောင်ကိုစည်းတယ်ဘယ်ကိုသွားမလဲကွယ်ပြောလိုက်ပါဘာလဲလေစကားပြောတာကြည့်ပြောနော်မဖြစ်လို့လေအောင်လေလို့ကောင်းအောင်မေးတယ်ဟင်လူတို့များမောင်ကိုစည်းတယ်လေပါလိမ့်မယ်ဩဒါတော့ဗျာမသိလို့မေးမိတာပါစိတ်ဆိုးသွားလိုက်ဆိုးတာပေါ့ရှင်ဆိုးတာပေါ့ရှင်မလို့လူတွေဟင်ညိုင်းလိုက်တာမတိလို့မိတာပါကွယ်အမြင်မတော်တာကများငါလာတယ်စူးစမ်းလာယောက်ျားတွေအဝတ်အစားတောင်းမကြမ်းဝန်လုံးကြီးဝတ်တဲ့မတ်ချောတို့ဖြစ်မယ်ပုဂ္ဂိုလ်လည်းကိုပြန်ကြည့်ပါဦးဗျာအဲ့ဒါပါရှိမတိလို့မိတာပါကွယ်အမြင်မတော်တာကများငါလာတယ်ယောက်ျားတွေအဝတ်အစားတောင်းမကြမ်းဝန်လုံးကြီးဝတ်တဲ့ဟောဒီဟာမမချောတို့ဖြစ်မယ်ကတိရှင်တို့ယောက်ျားတွေမိမသမီးကိုအင်းကြီးချုပ်ဝေထားတာလဲပြောမှာပေါ့ဘလို့ဗျာအဲ့ဒီလူစားထဲမှာချုပ်မပါပါဘူးဗျာဟုတ်ချုပ်ကရိုက်စင်နေလို့အိုးမလုံးအောင်ခွင့်ရတာဟမ်ဒေါသကြီးရောဗျာအမှားတရတယ်ဒီမှာလေပြောလက်စနဲ့ဆက်ပြောရရင်ပေါင်းဖို့ဆရာမင်းမောင်ကိုခရီးတယ်ခင်ဗျာကောင်းပါလေကောင်းပါသဖြင့်တောင်းဖို့ကြီးတဲ့ပွဲလက်ပွဲအင်းကြီးဝိထာမြာဟိုပွဲတက်ကလေဝင်ကြီးမလားကွယ်ပြောလေစနဲ့ဆက်ပြောရရင်ပေါင်းဖို့ဆရာမင်းမောင်ခိုးခရီးပဲအောင်းမော်သဖြင့်တောင်းဖို့ကြီးတဲ့ပွဲလက်ပွဲအင်းကြီးဝိတာမြာပွဲတဲ့ကလေဝင်ကြီးမလားကွယ်ရှင်ဟာလေးတော်သားပြီပြီတဲ့ခနိုင်ကြပါလားဟုတ်ပါလားဗျာခေါင်းလောင်းအင်းကြီးရှင့်သိလားဟုတ်ပြီခေါင်းတော်ကတော့ဒီဟိုက်တုံးလို့ခေါ်တာမှတ်တာသိရတယ်ပြောရပါဘူးဗျာကျုပ်ကတေဦးမဘောင်းမီကိုအင်းကြီးများချုပ်ဝေလာသလားလို့ပါစဉ်းစားကြည့်လိုက်ရှင်တော့ရှင်ခုခင်မင်းကလေးအကြောင်းများရင်စကပုံးဟောင်းတောင်းကြောင်းလိုက်ခြင်းပဲဘော်ဒီလက်နှလုံးပခုံးဝလက်နဲ့ပြက်ကွယ်ခုခင်မင်းကလေးအကြောင်းများရင်စကပုံးဟောင်းတောင်းကြောင်းလိုက်ခြင်းပဲဟာဘော်ဒီလက်နှလုံးပခုံးဝလက်နဲ့ပြက်ကွယ်ပရင်သမီးတော်တယောက်ပမာနဲ့စိတ်ကတော့ဝဒရင်ပဲလကွားတော်ဆိုးဝဲရွှေ
really my nature see the lulu to go to home to mingle up what I mark way to net dream there man you see tatamia me like do you doggily for that day to the garden ten chill out on but yet the mirror to your mama say got a wooden and then Lagawa down so way. Truly, my nature, say the Lulu, the good moon chair. To mingle up what I mark way, to net driven there. Yenema, you think Tadamia, Tanoa Milan, Togali, what you eat? Timadima, what you show? Malaysia. แม่บ่พูดตัวเตียอ่ะบ่ละมังโคซี้เด้อหลุเปียวหลุล่ะเอ้อโอ้มังโคซี้เด้อโหจุ๊ดตัวอ่ะเทมจี้บ่อูเปียชินน้อชินดูมังโคซี้เด้อเนี่ยมันท้ายมาเนี่ยดาเว้ยหอบป่ะเด้อจุ๊ดก็เลยมันนั่นหิมาอูเปียถ้าจ้องจี้ว่าล่ะบ่เก้บ่เปียมาเลยสู้ซ้ํามาอูยาเลยมาเปียเนี่ยเนาะแก่หน้าจ้องไม่มลาจ้องด้วยซาพั่วยะเด้ญะคงเม็ดพันนารันมะจั่นกวยเล้ไกลมะรันนะคันเล่ป่ะเด้ ပြောပြရင်လောကတွင်အောကြကြကရေပင်လေဒီမှာမိကလေးရှင်အလှပါဆိုတာဗာလဲဟင်အလှပါဆိုတာဗာလဲဟင်ကဲဒီလောက်ကြည့်ရင်ညီမကိုကြည်စမ်းကဲဘလောက်လှဟုတ်သေးပါဘူးဗျာကျုပ်ပြောပြမယ်အလှပါကြောင်းဟဲ့ဆိုသားမအောင်လေရှင်ဟာတော့ဟာတော့ပကတနာတွင်မပါတဲ့ဟောရွှေမုံကျဲတာတွင်မပါတဲ့ ကြည်လာကိုညီကြီးစမ်းမကွယ်တောင်ရံလေလုံးဓမ္မခုံးဘဝကွယ်တို့ရုံနဲ့ရင်ချောတဲ့လှတဲ့မိကပ်ပုံနာမလိုပါဘူးကွယ်ခရီးညီလက်ခွေးချမရဲ့တောင်မြင်ပနတ်စီခေါက်ထီးဆောင်မှာဘုံရှိတယ်ဆိုရင်ကွယ်ရိုးရအားစိတ်နဲ့ဆန့်ကျင်ပြီလားလာပါဦးမလားအကြည့်တန်အယုတ်ဆိုးလိမ့်မယ် ကြက်လာဆိုတာရင်ထဲမှာစိတ်လာမှချင်းမယ်